တဲဝနိုင်ငံကလရွေးစဉ်အသွေးတွေကစားပင်းနေတဲ့ဘလုံးသမားတွေကိုတက်တူးထိုးတာတွေမလုပ်ဖို့တားမြစ်ပေးပိုင်လိုက်ပါတယ်တက်တူးထိုးရတဲ့သူတွေအနေနဲ့ဒါကိုဖယ်ရှားဖို့ဒါမှမဟုတ်တခုခုနဲ့ဖုံးအုပ်ဖို့ကိုလည်းညွှန်ကြားချက်တွေထုတ်ပြန်ထားပါတယ်တဲဝနိုင်ငံရဲ့အားကစားအုပ်ချုပ်ရေးအဖွဲ့ကတော့နိုင်ငံအဆင့်မှာတက်တူးထိုးရတဲ့ကစားသမားတွေကစားသမားအသင်းတွေနဲ့လူဝင်ကစားသမားတွေကိုတင်းချက်စွာတားမြစ်ပေးပိုင်ထားတယ်လို့ပြောပါတယ်ဒီလိုပြုလုပ်တာလူ့အဖွဲ့အစည်းအတွက်စံတမှူနာကောင်းဖြစ်တယ်လို့လည်းအဆိုပါအုပ်ချုပ်ရေးအဖွဲ့ကပြောကြတာဖြစ်ပါတယ် နောက်ထပ်လို့လည်ပန်းပါဝင်နိုင်ငံကျဲပွင့်ချိုဟာသူတို့ရဲ့တက်တူးတွေကိုတခုခုနဲ့ဖုံးအုပ်ဖို့အရင်ကပြောခဲ့မှုပါတယ်။တရုတ်နိုင်ငံကတက်တူးတွေကိုဖန်သားပြင်ပေါ်မှာပြသနေတာကိုရက်တံမှု2017ခုနှစ်နေလကတွေကအစည်းအဝေးစည်းကမ်းတော်တုံ့ပြန်ဆောင်ရနေတာပါ။ Professional ဘောလုံးသမားအချို့ကတော့သူတို့ရဲ့ခန္ဓာကိုယ်ပေါ်မှာရှိတဲ့အနှုပညာတွေကိုဖုံးကွယ်ထားဖို့လက်ရှိတွေကိုဝစ်ဆင်လာကြတာလည်းဖြစ်ပါတယ်။တရုတ်နိုင်ငံရဲ့အားကစားဆိုင်ရာအထွေထွေအုပ်ချုပ်အဖွဲ့ရဲ့ထုတ်ပြန်ကြမှာတော့တက်တူးထုတ်ရတဲ့ကစားသမားတွေအနေနဲ့ဒါဝိုဖေရှားဖို့အကြံပြုထားတယ်လို့ပေါ်ပြထားတာပါ။ ရိုးမြင့်ကြီးမှုရဲ့အမဲဆဲတခုကအရင်ကတက်တူးထိုးတာနဲ့တွဲနေတာဖြစ်ပြီးသူတို့ကိုရာဇဝတ်ကောင်တွေလို့တုံးလေးရှိတာဖြစ်ပါတယ်တက်တူးထိုးတဲ့သူတွေကအရှိအာရှရာဇဝတ်ဂိုင်းတွေနဲ့လည်းချိတ်ဆက်မှုတွေရှိနေသေးတာဖြစ်တယ်လို့သတင်းမှာဖော်ပြထားတာပါဒီလိုတက်တူးထိုးတာကိုမရင်ကြီးအမဲသားတခုဖြစ်မကြာခဏရှုမြင်ကြတာလည်းဖြစ်ပါတယ်ဒီပေါ်ပြလို့တာကိုတိယောအာနာယာကွန်မြူနတီပါတီကလက်မှတ်ခံပြီးမဲ့တိယောလူငယ်တွေကြားမှာတော့တက်တူးထိုးတာရေပန်းဆာလာကြတာပါ ပြ so, think, ီ oh, းခ no, right. no, ဲ no, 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 bad bad. No, ့တဲ့2020ခုနှစ်ဒီဇင်ဘာလကလည်းကစားသမားတွေကိုသဘင်ဆေးဆိုးတာခွင့်ပြုဘူးလို့အကြောင်းကြားပြီးနောက်မျိုးသမီးတက်ကူတို့ဘောလုံးပြိုင်ပွဲကိုဖျက်သိမ်းခဲ့ရတာဖြစ်ပါတယ်။တရုတ်နိုင်ငံကနိုင်ငံရေးလျှို့ဝှက်တဲ့တိုးတက်မှုတွေရဖို့အတွက်တရုတ်ဆူပါလိပြိုင်ပွဲကိုကျင်းပခဲ့ပြီးနမည်ကြီးကစားသမားတွေနှီးပြတွေခေါ်ယူခဲ့ပေမဲ့အောင်မြင်ခြင်းမရှိခဲ့ဘဲငွေကြေးအမြောက်များပဲကုန်ကျခဲ့တာဖြစ်ပါတယ်။တရုတ်အသင်းအား2020နှစ်ကပွဲစဉ်ပြိုင်ပွဲအတွက်ခြေစစ်ပွဲဝင်နေပေမဲ့ခြေစစ်ပွဲအောင်မြင်မှုရ gain တော့အတော်လေးနည်းနေခဲ့တာဖြစ်ပါတယ်။